ဆရာတော်ရှင်သူမြတ်ကြွားရောက်လာပြီဖြစ်ပါတယ်ခင်ဗျာဒီလူဆရာတော်ရှင်သူမြတ်ဗျာလူလမ်းမှုခန္ဓာပြုလုပ်ခွင့်ပြုပါရန်ဘုရားတပည့်တော်ရိုသေစွာလျှောက်ထားပါသည်ဆရာတော်ရှင်သူမြတ်ဗျာယနေ့1389ခုနှစ်တစောင်းမွန်းလပြည်ကျော်ရှင်နေညမှာစကိုင်းတောင်ယူမာကန်းနယုံဝီနီစာပြန်တိုက်ကြီးအတွင်းမှာကျင်းပပြုလုပ်ရသောနှစ်တရာပြည့်
Jimba Puzo Ado, Sakain Dong Yu Ma Gana Yung, Shu Jingai, Winnie, Sarobian Bue Ye, Tidugu Damada Pima, Janina Damadana, Kuzo Shimia Pijare, Gwelundu, Buwa Miwa Mia Pijado, Mali Miu Dong Yu Yani, Jongdagaji Usebi, Jongdai Gama Yi, Do Yidin, Jango Muni Paginji, Uso Shay, Do Dimia, Agoji, อุตมังเชิงโนะก็มุพิเศษอย่างด้วยเจ้าเนี่ยดูตาดมีมีดสุรมาแต่มาบูชาลูกน้องวิสิงอาเซลูแรงอย่างพี่ป่าเลยกับพี่อาพี่เดียดีดูกูชุลีมาแล้วแข่งยาอยู่อย่างพี่ป่าเลยดูแรงมุพอตาดูนุโมนาข้อสุรมุไลจาวากันเนี่ยเสร็จแล้วพี่ ข้างนี้อุ้มยาสุยาก้ามุพิเศษอย่างด้วยดอกเห็นเส้นแต่มีอุทงวีดอมมาลาสุยมีจ้าจุโรมาแต่มาบูชาดูดองวีแต่ดิ้งเจ้าสักการูดายันเพ่งขออาบาร์เลยกันเนี่ยดูแลมุพอตาลูนุมอรนาข้อสุรมุไลจาวากันเนี่ยแต่มาไม่สุยตุโรเซนเบาหนุกันเนี่ย พยาดีอุดมยาสุยนาเตียดีอุดมยาสุยนาตังอาดีอุดมยาสุยนาเย็นนามยาดุมารุเนนตะกว่าจีรุโรชินติรุกุเสียรพยาจีอาญิญญาพยาพยากรอจาวาสุขมยาอ๋อกะ Bidiya vivezandu toko roko vinabadu Padibhavandandaraya dukhi diga yuko bhava Abhivadana dilaita nesan odamasayi no Sadara dhamma vodandu ayukvano dukhambala Tavidiya vivezandu beyankatindo ginyinja vase kaundadi Tabhataka vinatadu suyeng khateng kinyayin bhasetati Tabharaka vinatadu yoga khateng kinyayin bhasetati Madhipantantraya tindopiya andare padakumya masyija bhasetati Dukhidika yuga bondu kosayna bachanyan tata adeshija bhasetati Adhoka diga yuga bondu so yekeng kwa se chanda swaphyan tashija vase kondati Aroka diga yuga bondu anakeng kwa chama swaphyan tashija vase kondati Abhivarana dilaita vyadiya thanga yarana thambane Mibhase yago shikhuta lechen shija vase kondati Odhavasayi no jikong jikong da paparoko ayote bhyudhata lechen shijakongta Dendurakang pangdo ma ayu sa te tang shijen lakang Vanasa yuvasin kaunyen lakang dukhan sa ko sainapa chanda jen lakang Balansa ko anya ane bhyasam jen lakang arau jan sa anakin kwa jama jen lakang Iti ito pinsara ma jodhiyayin apadodhi Naisangamye mebhyadate palo
Wadan du dan la do ni lo do la do yi lo da ni da cha do da si ga ja ba se kaung da di Alam shiba di la saudi bo hamba ni ni on so la ja Ya Maha Wadami Dawadeda Namo Dada Bhagavato Arahato Dhammasambuddhassa Buddhan taranangi sami, Dhamman taranangi sami, Sanghan taranangi sami. Dudiyambi Buddhan taranangi sami, Dudiyambi Dhamman taranangi sami. Dudiyambi Sanghan taranangi sami. Dudiyambi Buddhan taranangi sami. Dudiyambi Dhamman taranangi sami. Dudiyambi Dhamman taranangi sami. Dudiyambi Buddhan taranangi sami. Dudiyambi Dhamman taranangi sami. Dudiyambi Sanghan taranangi sami. Darana gamana dambuna Banadi bada viramani thikabaran dhamadiyami Adaina dana viramani thikabaran dhamadiyami Abhyama sariya viramani thikabaran dhamadiyami Mudhavada viramani thikabaran dhamadiyami Duramiraya misabhamadadhana viramani thikabaran dhamadiyami Vikala bhojana viravani thikabaran dhamadiyami Nisa Gita Vadita Viduka Dadana Malaganda Vilepana Dharana Mandana
Vibhutana dhana viramani dekhavaran tamadi yami. Ausadayana mahadayana viramani dekhavaran tamadi yami. Idame bonya. Bori nyanada. Bisiyo Hodu Bande Shambhya Me Piyadvira I Idam Bonya Ikamudhi Bari Nyanada Bari Nyai Bisiyo Atta Abandhi Hadu Pyebhase Thadi Nadawa Nalong Pyo Pyang Thura Kaung Pongda Daume Thinda Thidi Tharani Nabiyadaya Thangka Huso Adha Thumba Thakko Kweya Sondara Nagao Nidha Adu Dakwa Athinga dila inga shipa shita dila domya kota dukkan kata wa miya miya au pyuja kong yue Abha madi nama mi malaya ma po madan tatan to tarita ya pshya Dabha kisa niya long sa ngongta piwa kisa manam ya kota mpati ta Kozi konga bhi bhi saunja se kong la Allah dia cek durasemia. Nampak tak memasakin mah? Tungsel debong ia semienna. Nada secawala nasi jagung do nanda tak dewarui. Biar kata gini aja sebab saya kata gini aja sebab nalo seiwan ichan aja sebab meda dadu polo jaya. Meda bosa baik leri poni sobere naga lay biru dekasi nyinyi nyonya solaja. Biru kama dongasi demi nete meda boja. Kosei napia. Beyangkwa Chanda Jabhase Medanalam Kozitam Shwembyong Jabhase Medayandu Dadamu Abu Kembase Medayesam Kozipyam
ေချမ်းကြပါစေလောကေသတ္တဝါအလီလီခောမိပောလလောကတကဘာတွင်၌မေတ္တာနိသာကရောမေတ္တာဧလူပွင့်ဖြူပဝေငွေလမင်းကြီးသည်တမ္မာသတ္တဝါတွေအိမြစေဘုအသရေရှင်ကကောင်းမွန်စွာဒုက္ခံကရောသူလည်းဝန္တာငါလည်းရှင်ပြုံးနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ဘာတူရန်လေခင်ဝေပိလေမခအေးရဘောရှင်မြအသရေထွန်းပပါစေတတိမေတ္တာသီတလရံသီမေတ္တာဖွေးလျာအေးတဆောင်သည့်အယောင်ဝါရုဖြင့်မေတ္တာသီတလရံသီမေတ္တာဖွေးလျာအေးတဆောင်သည့်အယောင်ဝါတော့သည်ဘုသိတံဘုံဘုံလွှမ်းထောင်မွှမ်းမလာထိတွေ့အကောင်သာမဇ္ဇာကပခိဝေပြေပြေ၌တည်နေများစွာသတ္တဝါတို့သည်ဒုက္ခံဒုက္ခစိတ်ဧကပိယံကွာ၍ဝမ်းသာတကွချမ်းသာကြပါစေကောင်းသတည်အတော်389ခုနှစ်ဇာမောလဘိကျော်ရှိရကြာကာလ9နာရီ10မိနစ်အချိန်ကစတင်လို့သခိုင်းတောင်ယုံမာဂနာယုံကျောင်းတိုက်မှာအချိန်တရာပြည့်မြောက်တဲ့ဝိနည်းယသဝဝိနည်းစာတော်ပြန်ပွဲရဲ့ဝိနည်းပူဇာဓမ္မသဘင်မှာမဂန္ဓာယုံကျောင်းတိုက်ဒေါယုံကျောင်းတကကြီးဥဆက်ပြီကျောင်းတိုက်ကမကြီးတော်အေးတင်ဥသောရှင်တော်တင်မြ
ဥဒေမောင်ရှင်တို့ရဲ့ကမ္ဘုသူပစ္စေဘုရားသမီးမြေမြေတစုတို့ကဓမ္မဒါနပြုကြသဖြင့်ဆင်ခြင်းပါသောဒီတကုဓမ္မသဘင်ကိုယခုအခါမေတ္တာအသီးသမေတ္တာပြဏာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွားသူအားကရောက်ရှိလာကြကုန်သောတရားချက်ခင် သူရစင်ပရိသတ်ပေါင်းတို့နှင့်တကွ30ဓဘုံအယ70မြေနာအနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတွေမေယံကသိကင်းငိမ့်ကြပါစေဆင်းရဲကသိကင်းငိမ့်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီမဂ္ဂဒယုံ ကျောက်တဲ့သံဃာတော်မှာစတင်ဒီထောင်ပြီးတော့စာပြန်ပွဲကျင်းပသည်မှာစ၍ဒီကနေ့အထိဆိုလို့ရှိရင်နှစ်ပေါင်း100ကျော်ကျောင်းသားပရမဂန္ဓရုံစရဗျာကြီးစတင်ဒီထောင်ပါစဉ်တဲ့ဒီစာရဗျာပွဲကြီးဟာနှစ်ပေါင်း100ရှိပြီဆိုတော့ ဘာကြောင့်ဤမြကြာကြောင်းတဲ့နှစ်ပေါင်း100ခရီးကိုဤဝိနည်းစာရဗျံပွဲကြီးမပြတ်မကွက်เนาะအစဉ်အလာမပြတ်ခြေတဲ့နိုင်ခဲ့တယ်လဲဆိုတာလေးကိုအလုံးပရိသတ်နားလည်ဖို့ဘုန်းကြီးတို့ဘာပြောမလဲဆိုလို့ရှိရင်အပရိဟာနိယတရားဘာတရားလဲ အဘိယာနိယဆိုတာကိုတဲ့တဲ့ပြောလို့ရှိလို့ရှိရင်နော်ជីវတုတ်တဲ့ကြောင့်တရားပဲပါဠိပုတ်အရှိကြည့်ပြီးတော့ဘာသာပြန်ပြောရင်တော့မဆုတ်ရုပ်မပြစ်ပြားကြောင့်တရားကန္နာယောစရေပြီဆိုတော့ဘုရားကြီးဥဒ္ဒရာပါပရမကန္နာယုံတည်တယ်နောက်ရှိသောအရှိကန္နာယုံတည်တယ် နောက်မှာကန္တာယုံတည်တယ်ပါကန္တာယုံတည်ပြီးတော့ဝိနည်းစာရဗျာပွဲတွေချစ်ပါတယ်နှစ်ပေါင်း100အင်းမြွှေခြင်းငယ်ရဲ့ကန္တာယုံနဲ့ဝိနည်းပြန်ဝိနည်းပြန်နဲ့ကန္တာယုံနှစ်တရာခရီးကိုအောင်မြင်စွာခြေထက်လာခဲ့တာဟာဘာကြောင့်လဲလို့ဆိုလို့ရှိရင်ခုပြောပြမယ်ကျင့်ဝတ်ခုနှစ်ပါးကိုစောက်တည်လို့ ကိုပြောပြမယ်ကျင့်စဉ်တရား9ပါးဟာအပရိဟာနိယတရား9ပါးအာလောပိသပြောအပရိဟာနိယတရား9ပါးမြတ်စွာဘုရားရှင်ကိုရောမြတ်ဘုရားပြည့်တော်မူပေးတယ်နောက်3ဝါလောက်အရထင်တယ်နော်ဘုန်းကြီးတို့ဓမ္မကြည့်တယ်မြတ်စွာဘုရားဝေသာလီရောက်တယ် သာရန္တဒစီတိယကြောင်းတိုင်ဝေစီတန်၄ဆွေမင်းတို့မင်းနဲ့ပြည်သူကြီးပွားကြောင်းတရား9ပါးဆိုပြီးတော့သာရန္တဒစီတိမှာဟောတယ်မင်းနဲ့ပြည်သူကြီးပွားကြောင်းတရားအဲ့ဒါကိုပါဠိလိုခေါ်တယ်ရာဇအပရိဟာနိယဘာကိုလေ ဒီကနေ့ကရာဇအပရိဟာနိယတရားကိုဘုန်းကြီးတို့ဟောဖို့မဟုတ်ဘူးသာသနာအပရိဟာနိယတရားကိုဟောရမယ်ဒါသာသနာပွဲအဲဒီလိုသာရန္တရစေတီမှာရာဇအပရိဟာနိယတရားကိုမြတ်စွာဘုရားဟောတတ်ခဲ့တယ်ဆိုတာလေးကိုမှတ်သားထားနောက်တော့နေ့တည်ကြာသွားတဲ့အခါ ဝေသာလီကတိုင်အားဖြင့်မှတ်လိုက်အောင်ဝိဇိတိုင်ဘာတိုင်မြို့တော်ကဝေသာလီရာဇဂုံနဲ့အလဲကောင်းမှာခင်ဂါမြစ်ချပြီးတော့ဒလွယ်ကုတ်ကလေးရှိတယ်စကိုင်းနဲ့မန္တလေးလိုပဲဝေဇိတိုင်ရဲ့မြို့တော်ဝေသာလီကအလွန်စီကားပြီးတော့ကြီးပွားတုတ်တဲ့
Era yada jo beka zanada beyenga hoda beganga wisiro ye jibwa dode thago belo ma manalo bu ma chena bu. Era jo dekhe chemo bo tu ajengin jo sare ma omi mu. Oira brida daina daye dine bongo no magada dainga mie ye daume. Now down by them, Ginga Mega, Kassans only, she yoga and she, and now yoga and she down Zidana. Ginga Mia, Yoga Gamma, Wizzy dying with Ali Shire. And with Ali, they beat a Jiva Dude Nirago, Magada, dying Yaza Yoga, Bayan Zaradaga, Beluma, Machina. Kube Diana Beta Sinza Chi Li Thakaro Shimya Miya Le Sinza Chi Sakaini Mandali Miet Dephe Kantawe Kukhali Be Mula Mandali Ka Yanko Sika Jeepwa Dute Bito Sakaini Ka Dephiri Bi Chautui Chautui Bilo Alla Lo Yon Se Yon Lo Hala To Kondai Jiri Ru Bharu Jiji Bama Sisi Kaka Mishib Hello, Jenny Dago, Magada, Baye, Zada Daga, Taikabo, Chimomoji, Janzinida. You know, Yasa Bia, that dog you had a G, Bido, Brandy, by Sambo, Nanet, Lock, a low. Magada, Dimebega, Yada Joe Mu Daga, Yada Joe Sore, Mugale, Downy, Nalo, Wine Tade, yeah. We bongla down ye, we bara down ye, bandawa down ye, idi gili down ye, gizago down ye, down ye benalo wind ha. Yodan bad down ye, bad down ye, bad down ye, eri down ye. Dide, no, ago long hala. Alaide li lo ni jada, baduma mamma mi busura, dide. We bongla down ye, we bara down ye, bandawa down ye, idi gili down ye, gizago down ye. Gizago down she, mamiasa baya nini dong. Jenye deke de maom yemene, si shum biro, biangayade, zarada bayenga. Wanyi naba payasi lode. Tuni dane, wada gara. Unji na ba, tuha baya si tuha jatwa. Baya geja kao daung maa shire. Nyasa baya ko shau cha. Raza magado azada dadu wede hi bauda. Wezi abhiya du ka moho di. Magada bhyushe baya zaradaha wezi tango sit tank molu bhyini re. Wizi abhi yadu gama hodi. Wizi ose zami wina didami anaya biyadana abadidami. Wizi ose zami. Wizi denga lesu irego. Akolo miupyo ongo tapyalai. Zarada baye, magada baye, ye, chaymonda. Wizika lesa virego bhalabhya me miyopyo ongu taipalai me ose saami. Vina dedami dhavilong phyasi palai me. Dine kaba maale ni rai natham di dhiyatani vechani yara. Ara dekwe maale ara achenye. Kaba dekwe majila yinle me rasha ru, korea ru, amerika ru, ondi jara. Dire Bama Viga Janya Vikaniya Dire Bama Bile Dide Bama Mabombyo Madoda De Dambi Lego Wain Biro Pinya Biro Chain Mong Suse Nija Wezi Ose Zami Wezi Dango Mubyo Olobye Me Wina De Dami Pyasibye Me Anaya Vyadana Abade Dami Alo Pyesi Gendo Yau Ambo Sambalai Me.
အဲ့ဒါပြဆိုဘုရားသွားလျှောက်ဘယ်လိုလုပ်ရမလဲတဲ့ဝိဇ္ဇီကိုတိုက်ဖို့ဘယ်လိုလုပ်ရမလဲဘုရားသာသနာကဝဉ္ကြီးနှစ်ပါးကိုဘုရားစီလွတ်ပြီးတော့မေးခိုင်းနေဗျာနော်ဒီကနေ့ခေတ်လို့ပြောရေဘုန်းကြီးတို့ပြိဿာကြီးဒါစိတ်ရေးစိတ်ရဘယင်ဘယင်ချင်းမဆိုင်နဲ့ဘုရားနဲ့မဆိုင်ဘူးလို့ဒီလိုပြောလိုက်တယ် ဒါပေမဲ့ပြောတာပဲဘုရားသွားလျှောက်တာပဲဘယ်လိုတိုက်ရင်ကောင်းမလဲဥစ္စာမီအကုန်ပြိုးပြုတ်အောင်ချဝိနတ်သစ္စာမီတပီလုံးဖြည့်စည်းပြလိုက်မယ်အာဂျိမောင်းနေတာကဘာမှလဲဒီကနေ့ညံ့နေတာပဲဒီအတန်နေနော်ဘယ်ကိုရီးယားတို့ဒေါ်ကိုရီးယားတို့အမေရိကန်တို့ရုရှားတို့အာရတ်တို့ဆော်ရီတို့ဟုတ်လားယေမန်တို့အကုန်လုံးပဲဒါပဲ တိုင်မဲ့ခဲမဲ့သတ်မဲ့ဖြတ်မဲ့မြူးပြုတ်အောင်ချပြမဲ့ဓာကြီးပဲပြောနေအဲ့ဒါဘယ်လိုလုပ်ရမလဲမြတ်စွာဘုရားသွားမေးဝင်ကြီးနှစ်ပါးသူဏိဒရဲ့ဝဒကာရရဲ့ကဲစကောတောင်ချီမှာနေနေတဲ့ဘုရားစီကိုရောက်လာကြတယ်ရောက်လာပြီးတော့ဘယင်ကြီးမှလိုက်တဲ့အတိုင်းပဲရှောက်တယ်မေးတယ် ရာဇာမဂဒောအာသဒသတ္တဝိတေဟိဗုဒ္ဓဝေစီယဘိယတုကာမောမဂရဗယံဇရတကဝိစီတိုင်းကိုတိုက်ခိုက်မလို့စစ်ပြင်းနေတယ်ဗျာအဲ့ဒါဘယ်လိုတိုက်ခိုက်ရနိုင်မလဲမြို့ပြောင်းလဲဖြုတ်ပြမလို့တပြည်လုံးလဲဖြည့်စီးပြမလို့အဲ့ဒါဘယ်လိုလုပ်ရမလဲလို့ ဘယင်ကမေးပါတယ်မြတ်စွာဘုရားအဲ့တော့ဘုရားကဒီလိုဒီလိုတိုက်ဟေလို့မြတ်စွာဘုရားကပြောမှလားပြိဿယ်ပြောမယ်ထင်သလားမပြောဘူးဒီလိုဒီလိုတိုက်ဒီလိုပြည့်ဒီလိုခတ်ဒီလိုထိုးဒီလိုခုတ်ဆိုတာဘုရားမပြော ဘုရားကမကြခင်ကဟောတာတဲ့ဒုဋ္ဌဂမဏိရဲ့စစ်ပွဲမှာလေတမေကြီးကလာတွေကိုတိုက်တဲ့နေရာမှာသံဃာတော်တွေကဒီလိုထိုးဒီလိုခုတ်ဒီလိုသတ်ဒီလိုပြဲသံဃာတော်တွေဝင်ပြောတာမရှိဘူးဘယင်းကြီးကသံဃာတော်တွေကိုဆွမ်းမကတ်ရသူထမင်းမဆောင်သံဃာမနဲ့မိုးလင်းလာတဲ့သံဃာတော်တွေထာမှာဆော့ကပ်ပြီးတော့ပယိနာပြီ မသူကနေပျော်တဲ့မင်းသာသနာသိစ်ချစ်တဲ့မင်းအဲ့ဒါကြောင့်စစ်ကြည်တဲ့နေရာကိုဘာလို့လဲတန်ဃာတွေဖြစ်သွားတယ်တန်ဃာတွေဝင်တိုက်တာမဟုတ်သူထိုးတဲ့လှမ်းသူကင်တဲ့လှမ်းနဲ့ဓာတယုဓမင်းနဲ့မှာဖယားဓာတ်တော်ကိုတောင်သူထာပနာထားတာဒုဒ္ဓဂမဏိတို့နော် အသူနိသူဟာနဲ့သူနှလုံးသွင်းတဲ့သူတို့လွတ်ကြတယ်အဲ့ဒါခုလဲဘုရင်ဇာရသကဘယ်လိုတိုင်းမလဲဆိုတော့မြတ်စွာဘုရားကဘာလုပ်လဲလို့ဆိုတော့လမ်းမေးလျှောက်တဲ့ဝန်ကြီးနှစ်ပါးပဲမျက်နာမလှဲ့ပဲနဲ့မျက်နာလွှဲသွားပြီးတော့အရှင်အာနန္ဒာဘက်ကိုမျက်နာလှဲ့လိုက်တယ် မပြောကြည့်ဘူးဆိုတော့ဒိဗေမျိုးယူခြင်းလဲရတယ်မင်းတို့ကမကြည့်ကြဘူးမမြင်ကြဘူးဆိုတော့ဒိဗေမျိုးတော့မဟုတ်ဘူးထင်တယ်ရှေးအာနန္ဒာကရတ်တောင်လေးနောက်ကနေခတ်ခတ်နေတာရှေးအာနန္ဒာပဲလှဲ့လိုက်တယ်ဆိုတော့နောက်ပြန်လှဲ့လိုက်တဲ့သလိုတောင်ဖြစ်တယ်အဲ့တော့ရှေးအာနန္ဒာလှဲ့ပြီးတော့မြတ်စွာဘုရားကဘာပြောတယ်လဲဆိုတော့ သာရဏဒစီတီမှာငါဘုရားနေတုန်းကဝိဇိတဲငါလေးဆွေမင်းတို့မင်းနဲ့ပြည်သူမပြက်ပြားကြောင်းမင်းနဲ့ပြည်သူတို့ရဲ့ကြီးပွားကြောင်းတရားခုနှစ်ပါးကိုငါဟောထားခဲ့တယ်အဲ့ဒီမင်းနဲ့ပြည်သူတို့ရဲ့မပြက်ပြားကြောင်းကြီးပွားကြောင်းတရားခုနှစ်ပါးကိုခေါ်ရအောင်ရာဇအပရိဟာနိယခေါ်လိုက် အဲ့ဒါငါဟောတတ်ပြီ
Rasa abrihaniya dia kuna babali di edata. Do of mumiru linga limya yata. Daimbe nyinyo mabya siwe nishi layu jidu yode saule myonwe nawe temya sangshao yahan konaka madan abarihaniya era raja abrihaniya daya khuna ba be di de be ba ba la le lo so ro nabat khune ka sang shao yahan ba de le sang shao yahan dai bi de lu myo ji bwa do de phu me ne bi tu ma shou yu ma pyet pya a min di tadana da she yahan de ko sang shao ya min so de a che ha nabat khune ma ba Dunagamanika era. The Abriyaniya Diya Kwanabarega Dabhagu Laina Jindhunde Adhibe Pshimapo Sibwechiya Badanga Balao Bim Bindwara Ngaya Ngaya Bindwara Mneke Mule Yen Sokka De Baye Nare Nege Ma Sokka De Diya Nare Bira Sitra Nai Dunagamani Dilo Lode Eraja dudha gamani se naina. Kongonji naingwale. Digani diyo joye tadana ha dudha gamani ye jizu ne bianli tongala. Taime nyinyo mabiasiwe nishi layu jidu yode. Shaoli myonwe. Nawade miyao sangshao yahan konakan. Madang abari haniya Jeda ananda ngabaya di abri aniya diya kuna bagu hodhage de Dharanada siddhima Eri abri aniya diya kuna bagu Jeda unnija dhidhamiya kalabalo Wesi denga lesa virego Bhadu tailu mamaya wu Uya dhabyore Wesi denga noji jibwa ni mabe Bajaule rasa abrihaniya diya kona bago chintong lo. Pyo, ba chintong lo, le? Di diya kona ba chintong ni dimya kala balo di daimbi, ba pye le? Ma pye bu. Erali me biro ma. Ama wunji na bago pyan lo lai de doja ro. Wunji na ba pyan doa le. Wanita bapian tuaro, sama bibi sodo, mababi me, punya dua cira, si ananda aku bayar maina, si ananda aku bapai lezat, si dah ananda, yang tu jodoh miloji de tangari, aku cecen ayebo siwi kopi, alehi. Yadu jodamyo leunga tanga alungu balo amle? Che che siwi gong kobi. No, lode. Che anana demyo leunga noso tangari agong su. Kezako daunye ma tanga siwi di che che mpiet. Ngong nire dhibe ka bhale bojiro segune po chira. Alo nyinyo biro dute nire, pompyo nire, nyenchan taya nire, dengbi go. Dengbi sura, no? Wizi dengu bjora, hola. Nyenchan nyinyo taya pompyo nire, wizi dengbi go, baduga pshasi jenira. Sarada baye, makara baye nga pshasi jenira, mola. Eta pshasi jenira, jango, shabdware tema li, wizi abhi yadu gamo, Ose zami winadhe dhami anaya bhyadhanan abadhe dhami dhari.
เออเมษาเบียด้วยเนี่ยดูบาเรยันตาตะกะรอฤกุไม่เปล่าน่ะนบยะลิเตจิกะบาตะเตปะมันสิยะสว่าเจ่นสัญญะญีงาบาส่งยกระสีอายุน่ะอายุจังอ๋องเจ่นพี่แล้วดีท่องเนี่ยดีตาตนาโกหึล่ะสารตะกะวิสีตัยเพชรซี้จินตะโหลเลย ดีทานนาเนี่ยก็ဖြည့်စည်းခြင်းเนี่ยปกุฤเนี่ยปေါ်ลาแก่ยินดีทานนาอาชีคั่นอยู่ตีท่านผู้อย่างดีนี้ကိုจင့်ต้องอย่าဆိုပြီးတော့အဲ့ဒါဟောဖို့တန်ခါအစီဝေးကိုခေါ်ရတယ်ညဇောဘုရားရဲ့ဘဝကိုပရိသတ်ကြီးပြန်ကြည့်လေ လောကံတပ်ဖြတ်ခြင်းခံရတာ၃ချိန်ပေါ်လားเนาะနောက်ပြီးတော့အမျိုးသမီးနဲ့ဆွတ်ဆွဲပြီးတော့အပုတ်ချဂௌသရေပြက်အောင်အလုတ်ခံရတာ၂ချိန်ပေါ်လားသုံးတရီတို့စိန်စမာနာတို့နဲ့လေအဲ့ဒါဗုဒ္ဓကိုရောဗုဒ္ဓသာသနာကိုရောနောက်ဆက်ဖြည့်စည်းခြင်းတဲ့ပုဂ္ဂိုလ်တွေကအဲ့ဒီဗုဒ္ဓခေတ်တည်းကရှိတာ အဲ့ဒါကိုမြင်တော်မူသိတော်မူသောမြတ်စွာဘုရားအနာခမှာလည်ဒီလိုဖြစ်လိမ့်မယ်လို့မျှော်တော်မူမြင်တော်မူတယ်လို့ဘုန်းကြီးတို့ယုံကြည်တယ်။ဝိဇိတိုင်းကိုသာရတ္တကဆိတ်ချပြီးတော့ဖြည့်စည်းပြခြင်းတယ်လို့ပဲဘုဒ္ဓသာသနာထွန်းကားတဲ့ပြည်တော်စုမြန်မာနိုင်ငံတို့ကိုလည်းပဲဖြည့်စည်းခြင်းနဲ့တတ်တော်တွေကဘာမှရှိခြင်းရှိနိုင်တာပဲ အဲ့ဒါကြောင့်အရေးကြီးတာကဘာလဲလို့ဆိုတော့အပရိဟဏိယတရား9ပါးအရေးကြီးတယ်။အဲ့ဒါဇာရသက်ကိုဩဇာတိဝိဇိတန်ကလေးစုဝီတွေကိုဘုရားကရာဇအပရိဟဏိယတရား9ပါးဟောသလိုပဲ။တန်ခါအစီဝီကြီးခေါ်ပြီးတော့တန်ခါတော်တို့ရဲ့အစီဝီကြီးမှာလည်းပဲဘိက္ခုအပရိဟဏိယတရား9ပါးတဲ့ ခေါ်ပါတယ်ဗျာဘိက္ခုအပရိယနိယတရား9ပါးသည်သာသနာအပရိဟဏိယတရား9ပါးပဲလို့မှတ်ချက်ယဟန်နဲ့သာသနာကြီးပွားတိုးတက်ကြောင်းတရား9ပါးနောက်တစ်ပြန်ပြောရင်ယဟန်နဲ့သာသနာမဆုတ်ယုတ်မပြစ်ပြားကြောင်းတရား9ပါးရာဇအပရိယနိယတရား9ပါးကျင်းသောလို့ဝိဇိတန်းကို ဘသူမှတိုက်ခိုက်လို့မရဘူးမို့လားသာသနာတန်ရှင်ဟန်နေတဲ့ဒီတကာဓမ္မတွေဒီအပရိယရတရားအာနိအပရိဟဏိယတရား9ပါးကျင့်သုံးလို့ရှင်းလုံးညီညွတ်နေကြရင်လည်းပဲဘေးသာသနာရန်သူကမှတိုက်ခိုက်လို့မရဘူးလို့ဘုန်းကြီးတို့ဒီလိုပဲယုံကြည်တယ်အဲ့ဒီမျှော်လင့်ချက်မြတ်စွာဘုရားကပေးတဲ့အနေနဲ့ ဒီသုတ်ကိုဟောသွားတာဖြစ်မယ်လို့ဘုန်းကြီးတို့တက္ကဒတိကဖတ်ပြီးတော့ဒိဗေကိုဖော်ချစ်ဒီတော့မြတ်စွာဘုရားကယာဝကိဝေသဘေကဝေအဘိနန္တနိပါဒသနိပါဒဘဟုလဘွေသနိဩဒိယေဝဘေကဝေဘေကုဏပါတိကံကနောပရိဟာနိနံပါတ်၁ယဟန်တို့ ยะหันตังฆาโรริกาอัศมะปะมะปะมะปะสีเวไตเมญีญญุญญีญะเตตะมะกาละปะลงตังฆาโรริอัศมะปะบะลุณีเรสีเวณีเรไตเมณีเรโกนิตติยะบวยจีจิมปะผู้บุญญีรุเนาะ ပရမဂန္ဓာယုံဆိုတော့ရှင်ဇတိလကအတွေ့အမှုတော့ဘယ်အကုန်လုံးလုပ်တယ်။အာမှုဆောင်ဖွဲ့တွေအလုံးမှုဆောင်ဖွဲ့တွေဖွဲ့ပြီးတော့ဘုန်းကြီးတို့အစည်းအဝေး6ချိန်9ချိန်ကျင်းပပြီးတော့မှဒီပွဲကြီးဖြစ်လာတယ်။ဂန္ဓာယုံဆိုတာကိုတည်တော်တော်မူတဲ့ဆရာတော်ကြီးဥဒ္ဒရာရဲ့ရုပ်ထုတော်တွေလည်းဘုန်းကြီးတို့ဒီမှာထုသမိုင်းကိုကြောက်စာတွေနဲ့ဒီမှာတင်ထား ဒါရင်အစည်းအဝေးကြီးခေါ်ပြီးတော့လို့ရတာဟုတ်လားကိုယ်စလို့ရှိရင်ဘုန်းကြီးရဲ့ဝိပဿနာတက္ကသိုလ်ဘာသံဃာတော်ဗမာပြည်တပြည်လုံးကရွှေချင်းဝိနည်းပြန်ဌာနတွေကသံဃာတော်ပ 50 ခန်းရောက်နေကြပြီ
ชีวิตได้เมญญ์ญีญุเชญญ์อดิเวเนาะเอลอเชญญ์ไม่เป็ดไม่เป็ดด้วยส่งนี้เนาะชีวิตได้เมญญ์ญีชะธีธรรมยากาลปัลลุบาเป็ดธีตาทนาเนี่ยธีตางารอดิสุยุเป็ดปะผู้ไม่ผิดနိုင်ဘူးတဲ့ဘာကတော့မြဲနေသာသနာကြာကြာဒီရည်အတွက်အချင်းချင်းအဆက်မပြတ်ဘာလို့ရမလဲ ชีวิตใดเมญญ์อหมู่ปิยะเมติหุล่ะเอ้ออภริยานี่อ่ะเตยะตะบาเว้ยนะดุติยะยาวากิเวสะเบกะเวเบกขุตะเมกะตันนิปะฏิตันนิตะเมกะโหฏิตันนิตะเมกะตังฆะกะระณียานิกะไรตันติโหฏิเยวะเบกะเวเบกขุนันปาฏิกิงกานอปริหานิ ยันโตงาพยาธิฎောင်เนี่ยทาธนารมณ์ณีจะเนี่ยทาธนาตั้งရှင်ยะหันฤหาตะเมกกาโกสิทธิ์เนี่ยญีญ่อยฤณีจะเทธมยกาลปัลลุงบาเปล่าเลยโกสิทธิ์ 2 မြေကြီးတိုင်းမြို့ရဲ့အထက်နားမှာဘုရားတို့ပရိသတ်ရေမြေကလေးနှစ်ခုစုံတဲ့နေရာရှိတယ်။ဗာမြင့်နဲ့ဗာမြင့်တို့စုံကြတာ။မေခနော်နောက်တစ်ခုကမေလိခတစ်ခုကတိဘက်ကလာတယ်တစ်ခုကတယုတ်ပြည်ကလာတယ်။ကချင်ပြည်နယ်ရဲ့မြင်းတစ်ခုဝင်းတောင်ကျုံတောင်ကြားကနေစည်းလာလာစုံသွားကြတာ။ မြင်းတခုဆုံလို့လည်းပြီးရောမေခနာမည်လည်းမရှိတော့မလိခနာမည်လည်းမရှိတော့ဘာဖြစ်သွားအေယဝရီလို့ဖြစ်သွားတဲ့အထဲကရေကိုပြန်ခွဲလို့ရသေးလားဒါမေခကရေသက်သက်ခွဲထားဒါကမလိခကရေသက်သက်ခွဲထားခွဲလို့ချမ်းလို့ရသေးလားရသေးပါဘူးခင်ဗျာရေစီးကြောင်းကတော့နှစ်ကြောင်းစီးသလားတစ်ကြောင်းနဲ့ပေါင်းစီးသလား မေခနဲ့မေလိကပေါင်းသလိုသံဃာတော်ရှင်မြတ်တွေစိတ်ဓာတ်တွေရောပေါင်းလူလူချင်းလည်းပဲပေါင်းအဲဒါကိုစိတ်နေရညီညွတ်နေချသည်သမျှကာလပတ်လုံးမျက်နှာခုဆုံးသလိုပေါ့ဟုတ်လားသံဃာကရဏီယာနီကရိသန္တိသံဃာကိစ္စတွေကိုလည်းပဲညီညီညွတ်ညွတ်နဲ့ဝဲဝဲပြီးတော့ဆောင်ရွက်နေချသည်သမျှကာလပတ်လုံးညီညွတ်ချက် မြင်းတစ်ခုပေါင်းသလိုပဲငါးခုပေါင်းကြလဲပေါင်းပေါ့ဂင်္ဂာယပုနာစီရဝတီမဟိအကုန်ပေါင်းပဲထဲရောက်လဲဂင်္ဂာထဲရောက်တယ်လေမေခမေလိကနဲ့ပေါင်းပြီးဆိုစီလာလိုက်တာအိယာဝတီဆုံးဘောမောနာရောက်တော့ရွှေလီကစောင့်နေတယ်ကြောက်လဲပဲပူပေါင်းပါဝင်ပြီးတော့လက်ပရစေခမရအေးကောင်မေမေရလာတယ်ကြောက်တယုတ်ပြီးကလာတယ်လား ชวยลีก็เล่นเล็ดด้วยขอทวาดาเวตะเปียตะเปียไอ้มีจีศีลาเปียนยอชวยลีไม่ရှိတော့ဘူးအိယာဝတီပဲစကိန်းတရာယီနာရောက်ဒရဥဟုတ်လားကြတော့ဘာတွေးပြန်လဲဆိုတော့ဒုဋ္ဌဝတီတွေးပြန်ရောမို့လားဒုဋ္ဌဝတီကလည်းပဲအကျုံးလည်းပဲပူပေါင်းပါဝင်ခြင်းနဲ့ဗျာဆိုတော့အိယာဝတီကညင်းသလားလာလက်တွဲခေါ်သွားမယ် အရာဝတီထဲမှာဒုဋ္ဌဝတီထဲဝင်သွားတယ်တရုတ်ပြည်ကပဲလာလာရှမ်းပြည်ကိုပဲဖြတ်ဖြတ်အရာဝတီမပေါင်းတယ်ဘာကမျိုးအောင်နာလေးရောက်ပြန်တော့ချင်းတွင်းနဲ့တွေ့ပြန်ရောဟဲ့ချင်းတွင်းမင်းဘယ်ကလာလဲကျုပ်အိန္ဒိယကနေလာပြီးတော့ချင်းတောင်ဖြတ်စည်းတာကိုပဲသွားမလဲပင်လေတဲ့သွားမလို့ပဲဟာရွေချင်းချင်းတူတူပဲဒုလဲပင်လေတဲ့သွားမှာပဲအရာဝတီရဲ့ ပန်းတိုင်ဟာပင်လေပဲမို့လားချင်းတွင်းလဲလက်တွဲခေါ်သွားတာပဲဒီလိုပဲမို့လားအရာဝတီတွေရောက်တော့ချင်းတွင်းရေကတခြားဒုဋ္ဌဝတီရေကတခြားတခြားစီတလန်းစီစီးသလားတပေါင်းဒီလားသာမက်ကြီးဆိုတာအဲ့ဒီလိုဖြစ်ရပါဘုန်းကြီးကရင်ဘုန်းကြီးကချင်းဘုန်းကြီးဟလာကရဘုန်းကြီးဆိုပြီးတော့ခွဲနေလို့မရဘူးဘုရားသားတော်တွေတပေါင်းနဲ့အကုန်ပေါင်းသွား အဲ့လို United ဖြစ်နေကြသည်သမယကာလပတ်လုံးတဲ့နော်
เมื่อนายบิดูเลเวกุเนกะฮะเอียนวริลูสิทธัตติมวยปี้รอญีญ่อณีจะดีตะเมียกาลปะลุตังฆาราชิเมียติเลเวเอียนวริสิทธัตมวยปี้รอญีญ่อณีจะดีตะเมียกาลปะลุบาบาปิดูเยยันทูริตาตนะยันทูริอันตระริเบลุเปนอกเสนอกเสดีตาตนะเนดีแตงบีเปสีเสียอะจองบ่ศีวู โดติยะอปริหานิยะกะบาเลสรญิญญ่อฉินบาเลเลยเปียนิสสิยะเปียนอตัตติยะยาวาเกเวสะเบกะเวเบกุอปิญญาตานะปิญญาเปตันติปิญญาตานะตะมุสิงเตตันติยัตตะปิญญาเตตุเสกะปะเรตุตะมาตายะตะเขตันติโอติเยวะเบกะเวเบกุนันปาติกิงคานอปริหานิ ญาติโยกะเกษกุฑ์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 
handu jaya me abrihaniya le shidira bokwa. Tadanaro shikhaye didaong didiyari jaya so biro. Taka siwe ko biro biodwara nabadzonga. Abinya dan binya bedandi, abinya dan na binya bedandi. Ngabaya mabinya de dekha bogo tam mabinya. Nalere no, winibai. Ngabaya mahore doudane abirma gole tam mahona. Nalela. Baya mahoge rare go, baya ho lo biro, huha te, diga te, mate jane, no, nalayo. Abinya dana, binya bedandi. Yenya dana, dhamo sende dandi. Baya ho tare, do dane, virama. Binya dare, wini, te kuma tope, ma bine. Nalebo luela. Mahora mabinya dhari go tamatene. Hoda binya dharari go leba babile. Tola pshula malone. Sialiri de cho jabambi yopula madhi. Jabambi ga bonyi di. Jabambi ma gaima. Poyi di alon eindong piyuta. นะเสลีนาอีธรรมินสาเนี่ยไอ้ขันนี้เนี่ยเนาะบลัดลีเบสระวิสกี้ทอดปีมาไอ้ตาเมดงละบะยะหันขันเนี่ยญี่ปุ่นปีตัวอกงยะพะยาฮ้อจ่าละปัญญาถ่าละบ้าจั่นเตยไอ้หนองบิ้วอะเยตองนะเสลีนาอีธรรมินสาบีหลูเด้ก็เลยตีเด้หันพะพุ่นนี้ดิเบ้ อลุดานะบมบีโลไล่แลๆๆหลูลาตันลาญี่ปุ่นพุ่นนี่ไม่ย่าတော့สิบวายีเลวะเลลุกไก่ซาซาเวะเดอณีทะเปลี่ยนยောက်ตัวไปสกะลงอซ้องซ้องပြောတော့မကောင်းဘူးကိုထမင်းကိုစာရှာစားတဲ့အနေထားရောက်ပါအဲ့ဒါကြောင့်တစ်ဘုရားဟောမဟုတ်တာကိုဘုရားဟောမလုံးနဲ့ဟောတာတာကိုလည်းထုတ်လားဖြုတ်လားပယ်လားမလုံးနဲ့ ยัตตาปัญญาเตโตติกขะปะริตุตมะตายะติกขิตันติ ปัญญาปัญญาถ่าได้อันใดไล่นาจินทงฮ้อถ่าได้อันใดไล่นาจินทงปูเรซุบี้တော့บ่มาไม่ทุบโลเรซุบี้တော့ถ่ผิเสร็จถ่บ่มาไม่ลุ้นน่ะขิมีสนิทเนี่ยเปลี่ยนยีผู้แล้วไม่จูซาเนี่ยหมู่ยินอันใดทิ้งๆပြီးတော့จินทงจ๋าเอ้อดัตติยา อบริหานิยะเนาะบุญญ์ได้บ่รู้อ่ะมะเล่ไล่น่ะจินตอนี่2500ตาตนะขยี้มาปริตัจจีตีตะตะโลပြောมั้ยติงกายนาบันเจ็งเด 6 เจ็ง
ဘာလို့ထားလဲလို့ဆိုလို့ရှိရင်ဘုရားဟောတဲ့သဝိနိဗိဓမ္မာကိုအင်္ဂလိပ်စလုံးလေးသုံးလိုက်မယ်ရီကွန်ဖန်ရီကွန်ဖန်လို့တာထမ်းမှန်၍ထမ်းမှန်၍အတည်ပြုတာသင်္ကန်းနာဆိုတာဘုရားဟောတဲ့သဝိနိဗိဓမ္မာကိုဘာလို့ထားလဲထမ်းမှန်၍ထမ်းမှန်၍အတည်ပြုတာဘယ်နှကြိမ်လဲသင်္ကန်းနာရဲ့အတည်ပဲဒူရိုလေးအဲ့လိုမှတ်တာ တခေရောက်ရင်တခါပြင်တမီပြောင်းရင်တခါပြင်တနိုင်ငံပြောင်းရင်တခါပြင်ဆရာတယောက်ပေါ်လာညာသစ်တခါထွင်ဆိုတာတရားဝါဒမဟုတ်ဘူးဒီနာပါရကတော့ originally preserved and maintained မူရင်းအတိုင်းပဲထိန်းသိမ်းစောင့်ရှောက်တာနော် Hello, we are all the Winnie Bidamago, Muye, Dain, and Dain, and Sansha, Nay, Babile, Dither than Annette, DJ and Handy, Yes, Evo, Mishibu, Gilupiore, Era Balale, Namas and Tho. Now, Namas and Lee, Ye de Bego, Tira, Sida, Babazida. Danga bidara danga brina ya gadi tegari dandi gerongkari dandi mani dandi buzi dandi hodi wa bigawi biguna badi genga no berihani nada wajah gubima dadi ya wajah ya matasya kaune အကြောင်းအရာလေးတစ်ခုပြန်ပြီးတော့အတွေ့ထဲမှာပေါ်လာတယ်ဒါလေးပြန်ပြောအောင်မယ်သဝိနိဗိဓမ္မာပိဋကသုံးပုံကိုကိုယ်နဲ့ကနံပါတ်3မှာပြောခဲ့တာမူရင်းအတိုင်းထိမ့်ပြီးတော့ကျင်းဒါပဲမှန်လားတရုတ်ဘုန်းကြီးတစ်ပါးနဲ့ဘုန်းကြီးနဲ့ဒီထေရဝါဒနဲ့မာယာနအကြောင်းကိုဆွေးနွေးကြတာထေရဝါဒအကြောင်းပြောသားမှာဆိုတော့ဘုန်းကြီးကဒီသဘောကိုအကျယ်တဝင့်သူပြောပြတယ်နိုင်ဝဲလောက်ကြာ မာယာနအကြောင်းပြောသားမှာဆိုတော့ဘုန်းကြီးကမာယာနကိုပြောလိုက်တယ် gradually development လို့ပြောလိုက်တယ် gradually ဆိုတာကဖြစ်ပြီးချင်းဖြစ်ပြီးချင်းတိုးတက်သွားတာမလိုတာတွေကိုထုတ်ပြစ်တယ်လိုချင်တာတွေထပ်တဲ့တယ်ခင်မီစနစ်သစ်တွေနဲ့ပုံစံသစ်တွေနဲ့ပြိတ္တကပြန်ရေးတယ်မူရင်းမရှိတော့ဘူးဆိုတာကိုဘုန်းကြီးကမပြောဘူး ရမဖြစ်ရအောင်ရေရင်ချေချေလေးပြောလိုက်တာပါတယ်လားဖြင်းဖြင်းချင်းတိုးတက်သွားတာကွာလို့ဆိုတော့သူပဲရည်တယ်သူနားလည်တယ်သူကစားတတ်တယ်ဖြင်းဖြင်းချင်းဖြင်းချင်းတိုးတက်သွားတာဘလောက်ထိတိုးတက်လဲဆိုညစာစားပွဲကြီးမှာဝီစကီနဲ့ဘရန်ဒီသောက်ပြီးတော့အိတ်တဲ့အထိတိုးတက်သွားတာဘောလို့ဆိုတော့မျက်ရည်ကြအောင်အဲ့ဒီတရုတ်ဘုန်းကြီးကရည်သွားတယ် အင်တာနီဘာတွေပြုတာအဲ့ဒါဂျပန်မှာကုန်းအဲ့တော့ originally maintaining gradually development ထေရဝါဒနဲ့မာယာနချမ်းသာချက်ကဒီနှလုံးပဲ originally maintaining မူရင်းတိုင်းထိန်တာအဲ့ဒါထေရဝါဒ gradually development ဖြည်းဖြည်းချင်းပြောင်းလဲတိုးတက်သွားတာအဲ့ဒါဗါတယ်မဟာယာန အဲ့တော့မူရင်းအတိုင်းထိန်းထားပြီးတော့ကျင့်သုံးနေကြသေးသမျှကာလပါလို့မူရင်းအတိုင်းကျင့်နေကြသေးသမျှကာလပါလို့ဒီသာသနာနဲ့ဒီယဟန်ဘာဖြစ်လဲမဆုတ်ယုတ်မပြတ်ပြားနိုင်ဘူးနံပါတ်3မှာအမှတ်ရတာလေးပြန်ပြီးတစ်ခါထပ်ကောက်အဲ့တော့လေးရေတဲ့ဘဲကိုထေရာ သာသနာမှာထေရဆိုတဲ့ပုဂ္ဂိုလ်ကြီးတွေရှိတယ်ပြောကြဟေ့ပါရှိလဲထေရဆိုတာထိရဆိုတဲ့ပုဂ္ဂံကြီးပြောင်းသွားတယ်ထိရဆိုတာကခိုင်ခန့်တယ်ခိုင်မာတယ်ဘာလဲခိုင်ခန့်တာသီလခိုင်မာတယ်သမာဓိပညာဘာဖြစ်လဲခိုင်ခန့်ပရိယတ်တိဘာဖြစ်လဲခိုင်ခန့်ပဋိပတ်ကော ကိုင်ကနဲ့စရောကြီးဥဒ္ဒရသမိုင်းဖတ်ပရိယယပရိပယခိုင်ခံခန့်ခန့်ရှိတဲ့စရောကြီးတွေကိုထေရခေါ်တယ်။
Sira Babazida, Yahampeda, Javi. แต่ดอกชื่อเสวารอ60บาทยกกุมนี้ป้อเอลอแต่ดอกนี้ชื่อเสกูเสยกดอกผู้ที่มาบุญนี้ดอกอิจิเกกะสบุเมงลาสรบพญาจีแต่ดอกเตยติดดอกยกตาบากันดายวินิเปลี่ยนป่วยจีเยอิจิอเกแต่ดอกเตยจ่อพี่เอ้อบาขอยะตังฆะปิตรอตังฆะอาลุงฆะ ဖန်ခင်အရာထားရမကောင်းဘူးလားအဲ့ဒီစိတ်ဓာတ်တွေရှိနေသေးရည်ဒီသာသနာပြည့်စည်စရာအကြောင်းမရှိဘူးတန်ခါပိတရောတန်ခါရောဘုန်းတော်ကဖာကပြီးတော့အရာမှာထားကြမယ်တန်ခါပရိနာယကဒီစလုံးကလည်းသိလှတယ်တန်ခါတော်တို့ရဲ့အကြီးအမှုနေရာမှာထားကြမယ် ထေရဆိုတဲ့ပုဂ္ဂိုလ်ကြီးတွေသတ္တဝါတော်ကြီးတဲ့ပုဂ္ဂိုလ်ကြီးတွေပရိယပฏิပါခိုင်မာတဲ့ပုဂ္ဂိုလ်ကြီးတွေကိုဒုဒရွေကပါတယ်လေဖခင်အရာထားမယ်အကြီးကဲအရာထားမယ်မကောင်းဘူးလားအမှန်ပါဗျာအဲ့ဒီစိတ်ဓာတ်မျိုးတွေရှိနေသေးသမျှကာလပတ်လုံးပေါ့ဟုတ်လားတန်ခါပိတရော တန်ခါတို့ရဲ့ဖခင်ကြီးများသဘောဖြစ်တော်မူကြတဲ့တန်ခါပရိနာယကတန်ခါတော့အလုံးတို့ရဲ့အကြီးအကဲတွေရှိနေကြတယ်အကြီးအကဲတွေဖြစ်နေကြတယ်စလုံးလေးတစ်လောက်ကပရိနာယကလို့သုံးထားတာလေးကပိုကောင်းနေတယ်ဘာနာယကလဲပရိနာယကတန်ခါပရိနာယကပရိဖြုတ်ပြီးတော့ဖတ်ကြည့်စမ်း တန်ခါနာယကဖြစ်တော်မယ်မို့လားမတူဘူးဗျနော်တန်ခါပရိနာယကတန်ခါတော်များရဲ့ပုံမှာအကြီးအကဲထားနေကြသေးသမျှကာလပတ်လုံးအဲဒီတော့တန်ခါပရိနာယကစိရပပ္ပစီတာတန်ခါပိတရထေရထေရပုဂ္ဂိုလ်ကြီးတွေရဲ့ပုံမှာသက်ကရိသန္တိအယောသေးပြုနေကြသေးသမျှကာလပတ်လုံးဂရုံကရိသန္တိ အလေးအမြထားကြသေးသမျှကာလပတ်လုံးမာနေသန္တိမတေကြီးတွေကိုတမြတ်တနိုးရှိနေကြသေးသမျှကာလပတ်လုံးပူဇေသန္တိမတေကြီးတွေရဲ့သက်တော်ရှိပူဇော်ပွဲဆိုပြီးတော့ပူဇော်ပါတအယောသေးပြုနေကြသေးသမျှကာလပတ်လုံး ဘေကုဏယံတော်ရေဥဒိယေဝကြည်ပွားရင်တုတ်တဲ့ခြင်းကိုယ်တော်လည်းပါတိကင်ကရနိုင်တဲ့ပရိယာနေဆုပ်ယောက်ခြင်းကိုနာကင်ခာနာပါတိကင်ကမရနိုင်ဘူးရဲ့လို့သတ်ထားနာလူတော်ဆရာဘုရားရှင်ကိုယ်တော်မြတ်သည်ဟောစာကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်း ဒီနံပါတ်၄အပိုက်ကကြီးသူကိုတန်ဖိုးထားပေါ်ဗျာကြီးသူကိုယိုသေးယုံသာမကသေးဘူးပါထားတန်ဖိုးထားနေကြသေးသမျှကာလပတ်လုံးဒီတိုင်းပြည်နဲ့ဒီသာသနာပါပြည့်လဲမပြည့်စည်နိုင်ဘူးလို့နံပါတ်၄မှတ်ထားလိုက်ကြကြီးသူယိုသေးပေါ့နောက်နံပါတ်၅ကြတော့အလုံးနဲ့ဆိုင်သွားပြန် ယာဝကိဝေသဘိကဝေဘိက္ခုဩပန္နယတနာယဘုန်းတော်ဘဝေကနဝတံဂိစိတ်သံတိယဟန္တောဤသာသနာတော်မှာယဟန္တို့သည်ဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းသောတဏှာရဲ့အလိုကိုမလိုက်ကြသေးသမျှကာလပတ်လုံး ပါဠိအတိုင်းဘာသာပြန်ရုပ်တရက်နားလည်ဖို့ခက်တယ်။ဒီကနားလည်လေအောင်ပြောမယ်ဆိုလို့ရှိရင်ပေါ်တော်ဘဝိကာယဒုက္ခကိုထပ်တလဲလဲဖြစ်စေတတ်တယ်။တဏှာယတဏှာယဝသံလောကနဂန္ဓဘမလိုက်ထိုက်ဘူး။ဒုက္ခများစွာဖြစ်စေတဲ့တဏှာကိုအလိုမလိုက်နဲ့။နားလည်ပြီလား? ပါလေ တဏှာရဲ့အလိုကိုမလိုက်
ဒီလိုက်ရှင်နေတာဂါတော်တွေတဏှာကိုသမှုရသစ္စာလို့အကုန်လက်ခံပြီးသားပဲဒုက္ခရဲ့ဆင်းပြေဟာသူ့ပဲမဟုတ်လားအေးရလေးတွေစိတ်မဆိုးနဲ့မန္တလေးအဖိတ်နေအဖိတ်ကျိုးဆိုပြီးတော့မနေ့မိုးလင်းကနေညမိုးချုပ်တွေတနေ့လုံးလှဲ့တာဆန်လေးတွေစီလေးတွေဝတ္ထုငွေကြီးလေးတွေကိုမျောပြီးတော့လှဲ့တာမပင်ပန်းမှုလားအဲ့ဒါ เนาะအဲ့ဒါလိုချင်တဲ့စိတ်သေးပြင်းပြနေလေးလေးဘာဖြစ်လေလဲပင်မလေးလေးပဲเนาะအဲ့လိုချင်တဲ့စိတ်တွေကိုလျှော့နိုင်ရင်လျှော့တဲ့နာတွေကိုလျှော့လို့လျှော့ပြီးတော့နေလို့လဲဖြစ်မဲ့ဆိုရင်ပေါ့လေเนาะဆန်လျှော့စီလျှော့ပေါ့ဒီလိုလျှော့ပြီးတော့နေလို့ဖြစ်လဲဖြစ်နိုင်မဲ့ဆိုရင်ဘုရားပြတ်တဲ့ဒုက္ခဘာဖြစ်လဲတော်တော်တန်တန်သက်တာ ဘုရားဗျာဘုန်းကြီးတို့ကြည့်ရတာပြန်မလိုက်ကြတာဒါကဆန်းရှာတာစီးရှာတာပြောတာတခြားကိစ္စတွေအများကြီးပဲတဏ္ဍာအလိုလိုက်ပြီးတော့ဘာဖြစ်လဲပြန်မှန်းကြတာအများကြီးရှိတယ်ကျောင်းစားတဲ့ကိစ္စဟုတ်လားကျောင်းခွဲထောင်ကြတဲ့ကိစ္စနော်မြေကြီးတွေဝယ်ကြတဲ့ကိစ္စနော်ဘာဖြစ်လဲတဏ္ဍာရဲ့အလိုကိုလိုက်တာသိပြန်မှန်း ဩဘန္နာယတဏယာပုဏ္ဏဗဝိကာယနဝတံကိစ္စိတံတိဒုက္ခကိုအချင်းချင်းဖန်မှာဖြစ်စေတဲ့တဏ္ဍာကိုအလိုမလိုက်ဘူးဆိုရင်တဏ္ဍာအလိုကိုမလိုက်ပဲနဲ့တဏ္ဍာကိုထိမ့်ချုပ်နိုင်တဲ့ပုဂ္ဂိုလ်တွေတဏ္ဍာကိုအလိုမလိုက်ပဲနဲ့ထိမ့်ချုပ်နိုင်ရင်အဲ့ဒီသာသနာနဲ့အဲ့ဒီယဟန်ဘာဖြစ်လဲပျက်စီးဖို့မရှိဘူးကြီးပွားဖို့ပဲရှိတယ် တဏ္ဍာအလိုလိုက်ရင်တော့အဲ့ဒါပင်မကြပါပဲမရှိမဖြစ်တော့ပစ္စည်းကဒီကနေ့အလိုလိုက်ကြတာအားလုံးဆရာလေးတွေတယောက်တယ်လီဖုန်းတစ်လုံးစီရှိတယ်လေဒါလေးတွေပို့ပြီးတော့နေကြတာပေးလိုက်ရတဲ့ပိတ်ဆံရောတယ်လီဖုန်းထဲမှာဟိုဟာဒီဟာနဲ့တွေ့သွားလို့ပါသွားတာလည်းရှိသေးတယ်နော်အဲ့ဒါအလိုလိုက်ဆိုတာအဲ့ဒါလို အဲ့ဒါနည်းနည်းပါပါပဲဘုန်းကြီးတို့ပရိသတ်ကြီးပြောပြရင်နော်အရေးပြအကောင်အကုန်လုံးထင်ကြမှာပါတဏ္ဍာကိုအလိုမလိုက်ဘူးအဲ့ဒါတဏ္ဍာအလိုလိုက်ရင်ပျက်စီးတတ်တယ်တဏ္ဍာရဲ့အလိုကိုမလိုက်ဘူးဆိုလို့ရှိရင်ဘာဖြစ်လဲမပျက်စီးဘူးဒီယဟန်နဲ့ဒီသာသနာကြာကြာတီးဖို့ကတော့တဏ္ဍာအလိုကိုထိမ့်ချုပ်နိုင်မှယဟန်နဲ့သာသနာကြာကြာတီးမယ်ဒါနံပါတ်၁၅ နောက်တစ်ခုနော်ကောင်းတာယာဝကိဝိဇာဘိကဝေဘိက္ခုယာဝကိဝိဇာဘိကဝေဘိက္ခုအာရိညကေသုသေနာသနေသုသာဘိက္ခဘဝေတန္တိအာရိညကေသုသေနာသနေသုတောကြောင့်တောရိတ်တာတောမှတိဆောက်တဲ့ကြောင်းသင်္ကန်းတို့၌ ตาเบิกขะปวิตันติงะกเวตอสิทธัตติสิเนจะเตตะเมกาละปะโลโหติเยวะเบิกขะเวเบิกขุนะปาติเกงะยันโตจีบวะโพเปชิไลเมนอปริหานิชุยยะโพมะเพ็ญนายมุเมโลจ้องโหเปาะยะมะเลอาริญญะเกตุเตนาตะเนตุสยาลีติยัสสะอาริญญะเกตุ ဒေနာသနေသူဟုတ်လားတောတောင်ရှုံမြောင်မှာပျော်မွေ့တဲ့စိတ်ဓာတ်ကိုမွေးပါမြို့ပြပြီးရရဲ့အလဲကောင်မှာပျော်မွေ့တဲ့စိတ်ဓာတ်ကိုမမွေးပါနဲ့တောနဲ့တောင်နဲ့ရှုံနဲ့မြောင်နဲ့စိတ်နဲ့ဆန်းနဲ့သစ်ပင်သစ်ရိပ်နဲ့အဲ့လိုဆင်းရဲနဲ့နေရာမှာပျော်မွေ့တဲ့စိတ်ဓာတ် ဝေနိုင်သေးသမျှကာလပတ်လုံးဒီယဟန်နဲ့ဒီသာသနာပါတယ်လေကြီးပွားဖို့ပဲရှိတယ်ပျက်စီးဖို့မဖြစ်နိုင်ဘူးတို့တော့တော့မပြောဘူးဟိမျိုးရွှေမယ်ဆိုရင်ဒီအပရိဟာဒီယာနဲ့တော့ဘာဖြစ်လဲဆန့်ကျင်သွားပြီအဲ့ဒါကြောင့်စိတ်ထဲမှာဘာဖြစ်လဲစိတ်ငြိမ်းနေတောအရကလေးမှာပျော်မွေ့တဲ့စိတ်တွေကိုငွေကြပါအခုအလောတရားတရားနာလုံနေတဲ့ ဒီတော့ရတာတဝင်းကြီးတော့ရခေါ်တယ်မဟုတ်လားเนาะမဂန္ဓာယုံเนาะ
ပဒမကနာယုံလူရှုပ်လို့အရှိကနာယုံရှိတယ်လူရှုပ်တယ်ရှေးလာပြန်ပြီးမဟာကနာယုံဟုတ်လားအဲ့တော့ဆရာကြီးဥဒ္ဒရာကလူတွေစီကားတာကိုဘာဖြစ်လို့သူကမပြောမနစ်သက်တိတ်ဆိုင်တဲ့ဒုံတွေတောင်းနေမှာပြောတယ်အဲ့တော့ဆရာလေးတွေရတန်ဃာရရှင်များတွေရကဆရာကြီးဥဒ္ဒရာရဲ့ကျင့်ထောင်ကျင့်သုံးဘုရားအတူယူပြီးတော့တောင်းနေတောင်းနေ ပြောမွေးတဲ့စိတ်ဓာတ်တွေကိုမွေးကြအဲ့ဒါမှနှလုံးသားထဲကသာသနာစိတ်ခိုင်မြဲလိမ့်မယ်တောတောင်မှာမပြောဘူးမြို့ရမှာပြောတဲ့စိတ်မွေးရင်သာသနာစိတ်ကပြည့်ပြည့်ခေါင်းပေါ်သွားမယ်အဲ့ဒါနမဆင်ဘလောက်ရောက်သွားပြီလဲ၆အာရိညေကေသုသေနာသနေသူသာဘိက္ခာဘွေသန္တိတောတောင်ရှုမြောင်ကြောင်းတွေမှာမွေးလျော်တဲ့စိတ်ဓာတ်တွေကို တော်တော်ရှုံများကြောင်းဒီမှာပြောမွေးတဲ့စိတ်ဓာတ်တွေကိုထိမ့်သိမ်းထားနိုင်သေးသည်များကာလပတ်လုံးဘေကုဏယန္တော်ရဲ့ဥဒိယဝကြီးဘွားတုတ်တဲ့ခြင်းကိုသာလျင်ကြီးဘွားတုတ်တဲ့ဆိုတာပရိယပฏิပတ်ကြီးဘွားတာကိုပြောတာဟောဒီယဝကြီးဘွားခြင်းတုတ်တဲ့ခြင်းကိုသာလဲပါဠိကင်္ဂါယနေနဲ့ပရိယာနေဆုပ်ယောက်ခြင်းကိုနောပါဠိကင်္ဂါမယနိုင်ဘူးလို့ ตาตานัลลุโรเสียเมสอเปียกรอเมติวาสกรุณาชีชุขอปะรอมุเกบาเวตะทีเบกขุอัปริยานิยะเตีย9ปะมากุนมัสสิน9อภิตะยอกกาบี ပိဋကစေစီလေးရိုးရိုးလေးပဲဘာသာပြန်ပြီးတော့ပြောသွားတာဝိထုတာရကတွေကြားထဲမှာထည့်ရင်သိရှိသွားမယ်နမဆေ6ကတော့ဘာလဲလို့ဆိုတော့ကြိုးပြောမယ်အိတ်တာမေစရိယကိုထိန်ကြဘာလဲမေစရိယကိုထိန်ကြယဟန်လေယဟန်ချင်းချင်း ဘယ်ယဟန်ဒီဘလောက်ပဲကြီးပွားတုတ်တဲ့အောင်မြင်နေစေကမူအခြားကြရန်တွေကဝမ်းမြောက်အောင်နှလုံးသွင်းရတယ်။ဒီလိုက်ရှင်မြန်လဲဒီတိုင်းပဲချင်းချင်းအပြန်အလှန်ဘယ်လိုနှလုံးသွင်းရမလဲ။ဝမ်းမြောက်စွာနှလုံးသွင်းရမယ်။တယောက်တယောက်ဝမ်းမြောက်စွာနေတတ်မှဒါကြီးပွား။တယောက်ရဲ့ကြီးပွားတုတ်တဲ့ခြင်းကိုတယောက်ကဝမ်းမမြောက်ဘူးဆိုလို့ရှိရင်အဲ့ဒါပျက်စီးကြောင်းပဲ။ တခုကြည့်လိုက်ဘုရားတို့ဘုရားလောက်တော့ဘိသိဒ္ဓဥရဝေလာမှာ၆နှစ်ကြာကျင့်နေတုန်းကဇန်နေနဲ့သမပတ္တိကိုဘုရားလောက်အာသင်ကြားပြသဆုံးမတာအလာရနဲ့ဥရကယသိ၂ယောက်မို့လားသာသနာဖတ်ပုဂ္ဂိုလ်ကြီးတွေနော်အလာရဥရကယသိကြီး၂ယောက် ဘုရားလောက်တဲ့ကောဇာသမာပတ်သင်ပြီးတော့တောင်မပြောမယ်ခုနှစ်ရက်အတွင်းမှာသမာပတ်၈ပါးအကုန်ရ။ဆရာကြီးနှစ်ယောက်ကနှစ်ပေါင်း၃၀၄၀ကျင့်ယူရတာကိုဘုရားလောက်ကဘယ်နှစ်ရက်နဲ့ခုနှစ်ရက်အတွင်းကုန်ပြီ။ဟာသိတ်ထက်တဲ့ယောက်ျား။ဒီလိုလူကိုတို့မွေးထားမှဖြစ်မယ်။တို့တပည့်၅၀၀နှစ်သုံး၄၀ကျင့်နေတာဘာမှမဖြစ်ဘူးတို့ပြလို့လေအဲ့ဒီ တပည့်တွေဘာမှမပေါက်ပြောက်ဘူးဒီလိုပြင့်နေတယ်အဲ့ဒါယသိကြီးနေရာကသိဒ္ဓတာတို့အစီယုံတွေကမထွက်ပါနဲ့တို့နဲ့အတူနေပါငါတို့သင်ကြပို့ချပေးနေတဲ့တို့တပည့်ယသိ900ဘာဆံဘာဖူးဘာဆံဘာအဘိညာမမရဘူးကွာသာသနာ့ဘုရားဆိုတော့ဇံဘိညာခက်ပဲမဲ့ဖို့ခက်မဟုတ် ဇာဘိညာဘာမှမရဘူးအဲ့ဒီတပည့်900မင်းကိုအကုန်လုံးအပ်ပါတယ်ဆရာလေးတွေနားလည်လားအာရရဥဒကဆရာ2ယောက်ကသူတို့တပည့်900ကိုဘသူအပ်ဖျားလောက်ကအကုန်အပ်တယ်မို့လားသိခက်ခဲတဲ့အလုံနော်ကိုပိယိသသူများပိယိသလုတ်ပြစ်တဲ့စိတ်ထား ဧသမေစီယကင်းလွန်းလို့လုတ်ဖြစ်တာဧသမေစီယအားကြီးတဲ့ခေတ်ကြတော့မလို့ဒါမျိုးမရဘူးဒ
Do puere ya kaum kaum ma babilu ho puere ya udara le. Ha, ida misiari aji le da. Priyadi adene gobe chichi. Padipadi adene gobe chichi. Padipadi adene ma pumyare ne ture. Do yida ga yogi hoba yida pyanta viso e diva yida ga makamyane chi chayna. Homa dadra ba yade niya ga dabe ngaya go budu bele. Dadra ba bubu yidi ya yene ma ida misiya mashibuli. Enilo ida misiya gembiru a chenje wan miyoso a dija ba de. Eda dadana ne shenya ham babile jibwa jaunte ya. Hola. Yawa givesa beka we beku. Besa dini wa tadi uba tabi tandi Yahandu Daku Atu tadi tabira Nalong toyame achet daku ngabayab yome Kendi anagadasa bidala Babya masari agi seyong Doya doya do nemi regu The Chaya, Briya Badiba, Tushone Boguri, Bayaga, Badumia, Chuala, Bale, Malay, Suragua, Miram Babile, Miolene, Yame, Mogamula, Malanego, Dadune, who begged Neapuni, Dune, Malane, Tilum Lava. Mamami, my name, the Chushi. That do gain a name, the Shanghai Wimalan, so that name it for Mabi Matachuchi. John de Kutaku, any Nedego went what day booya, a young cap. Gaindi and Nagadaza be the Lavabia Mazaria Gesayo. But he had believed by Tujo Yamio de Bogo, Bayaka, Padu Bailana, welcome. Chojaba, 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 Balonia, pick on Yamme. Makongla, sekarang dah boleh. Ho, bapa biaya, biaya kah biaya. Tujuh jam ni ada bukuri cuaca balu. Pekon ni ya mabe mula. Jauh ni dejen itu wen kubi ya mabe mula. Jauh ni dejen itu wen kangwe ya mala kubi ya mala. Kuro wen kangwe lu hala jauh ni dejen biro dulu dan lana ya dahare jauh ni dile. Mian ibe gaim berdulu. Bari lesu, ida misri aje, lekanari. Ho mada dera ba yedi jiri ka, du apa de apa lomu, budu al, penyalang al. Guru mana ibu ya, firi lejaran, ngade kade kama hujau mutuane, no? Bada boleh, ida misri aje. Eri ida misri aje, swamu nizid mian kalap balam, eri ayamah dada na, maciwa bu. Era jauh, yahane dadna jiwa jauh teriaga, ida mesi aku, cuci biru, semua naya. Kendi anaga dasa bidalah babya masari age seyo, mayauladi de dila, tamari biaya cimya nur yahane doya jualada muja wazi, nene kaga cusua. Agadasa bidala dhavi masari bhikkhu padu vihareyam Yaula bidho priya padipa tamyaudya tangarari kule kuya kuditama barale Pyomui awan bidho api kunji saushawame Hola Era achen nachen no Mayaula dhirtha bhukuri yaula awanle babile chusuwa Konya kuri dah yau biri dah nama tujuh jam yau de bukuri gule babile piomui ah, sah-sah. Eri nacego piulo nang zidmiya kalabalan eri ayama babile dah nama makwebu. Eraha nabasin kone abrihadia teja. Nabasin belau yau dal. Yawa givensa bekawe beku imi dada abrihaniya Tathandi yahano
ยะหันตังไกรโรยะลอกามะกุเปาะปะทะเกเรอัปริหานิยะเตยะ9ปาเทศะดีชินีจาติตะเมียจินทุงนีจาติตะเมียกาละบาลุเบกุณายะโรยะอุทิวาจีบวาเยตุตะเจงโกตะเลปาติเกงกายะไนเนปริหานิโสยุเปปะเยสุรังโกนะปาติเกงกามะเพ็ญไนมุเยโลตัตตะ นัลลิโรเสียเมษะพยากรมยากราษะเกตังฆะลังกาโคนวชันโตโลยาสุโจสุระชิเมรมะกิสะกุฏิปัปปะเรกิสกุฏองมาเบกุตังฆะเมเสยะหันตังฆะระป้องเยอะเลมะอวาสะกรุณาชีธรรมิตาอาภิเมญจะรอมุเกบาเวตะดี อัสสารตะเปยวิสิตังโกไต่ไข่ฉิมงปิชินเดเบลุลุยะมะเลลุอุญญีนะปะพะยาสีหล่บปิ๊ดอเมเลยอกติอหมู่โกอจองปิ๊ดลุงาพะยาปริณิพพานปิ๊ดปิ๊ดอนอกมาเลยเบงาตะตนาโกอัสสารตะเมวิสิโกฉิมงจินดลุป่อลิพุทธะตะตนาเดโกฉิมงจินเนลูรี เจมงเนี่ยในสิทธิ์ราชีเนี่ยหลุยงมาดิปอละยังงาพยาเนี่ยต้าတော့ยานတော်ญาณเนี่ยทาธนาတော့จาจาตีบ่อศีขันตีตั่นบ่บ่ตู่มาต้องเสร็จဖြည့်ซี้လို့မရက်ဘူးงาบาฮ้อยะမလဲလို့စဉ်းစားပြီးတော့ทาธนาတော့တဲ့ไข่มาတဲ့မြို့ယိုးကြီးများကာလိုက်တယ်လို့ပေါ့လေဘေကုအပရိယနေရတရားခုနှစ်ပါးကို เกษกุตองเจมาเมษสาพยาฮ้อบาเรดิกะนี้บ้องจิรยะชวยเจนิกายะวินิยุตยะวินิวินยะตวะวินยะปูซาเนตยาภิป่วยมาเนาะตีดอปันเซนดอมุกะเรอีป่วยยีก็ตีดอปันเซนดอมุกะเรเสียรอจีอุอุตระยะกุณฑปังก็อายุปิ๊บปิ๊ด นิพพานเตยาจาจาตีอองสร้างช่องในตาบาจองในอปริหานิยะเตยคุณปาจองนอกนิพพานเตยา3อย่างอีทาตนะเนอีวินิสัพพยาสารบเปญบวยจิจาจาตีบ่อย่างด้วยอาลังโตตังฆารอมญาเนติละชินญาตะบิตะการะกรรมญาเจ้าเนกาเจ้าอมญาญาเบิกขุอปริหานิยะเตยคุณปาราสะอปริหานิยะเตยคุณปาโซเรอปริหานิยะเตยญาญาโก ทานนารณ์เนี่ยနိုင်ငံတော်အတွက်ကျင့်သုံးနိုင်ကြပါစေဆိုတာတိုက်တွန်းပြီးတော့ဘုန်းကြီးတို့ရဲ့ဟောပြောပွဲဏီကုံချုပ်ပါပြီဗျာ။ကိုင်အားလုံးအမြဝေလိုက်ကြအောင်။ဣဒံမေပௌညံဣဒံမေပௌညံဘောရိညာနတ္တဘောရိညာနတ္တပစ္စယောပစ္စယောဟောတုဟောတုအရှင်ဘုရားအရှင်ဘုရားယာတိတော်တော်ဤ ธรรมดานะธรรมบูชาธรรมบูชาธรรมตวนะธรรมตวนะธรรมเดทนาธรรมเดทนาอีกังหมู่ทีอีกังหมู่ทีบริญญังอิบริญญังอิอถอัปปะอถอัปปะဖြစ်ပါစေတည်းဖြစ်ပါစေတည်းอีกังหมู่อีกังหมู่ปุถุพพก็ บวชมะสวาบวชมะสวาตันตระมะตันตระมะยะนี้จะเอาสิญโยมีบาสิญโยมีบาตัสสัจจะโตตัสสัจจะโตสวยหอมอยู่หอมสวยหอมอยู่หอมมีหอมผ่าหอมมีหอมผ่าโบหอมบัวหอมบัวหอมสยามะบ้องโตอา ญาติบาสิญาติบาสิอเมยเวอิอเมยเวจาจาตะเมยจาจาตะเมยกุโสเวสุกุโสเวสุอะยะอยู่ล้วยอะยะอยู่ล้วยวันตาจะติวันตาจะติฉันตาจะติฉันตาจะติผิดบาสิโตผิดบาสิโตกุโสอเมย Thank you.
Amya. ဒီမှာမိတ်ဆွေသူတို့ရဲ့မောင်းတို့များဆရာတော်ဖျားကြီးပြန်လဲကြွားများမှာဖြစ်တဲ့အတွက်စင်ညာနိုင်ကိုကြည်ကြဲပြန်ပြန်ပြီးယူကုသိုလ်ယူကြပါရဲ့ဒေသတော်ဖြစ်မြတ်တရားရခိုင်ပန်ချားပါလေခင်ဗျာ